အားလုံးမင်္ဂလာပါခင်ဗျာစောက်လေးမြတ်ရဲ့အတန်ချန်တွေကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာအေကန်မင်းရဲ့ကြောင်းမဲ့ဘွေဟာဗရာလောကဇလန်ကောလင်းတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်လေးရဲ့နာမည်ကတော့ဖြည်းဖြည်းစင်ဖြည်းဖြည်းစင်ဟုတ်ကဲ့ဇလန်လေးကဒီလိုဗျာကျွန်တော်တို့ငယ်စဉ်အပြိုလွန်စဉ်ကအဖြစ်ပြက်လေးတွေကိုပြန်လည်မြင်အောင်မိရချောင်းအခုလိုရေးသားခြင်းဖြစ်ပါတယ်ကျွန်တော်တို့မူလာတန်းမှဒီအလေတန်းအထိချောင်းရင်းရောအလေတန်းချောင်းမှနေခဲ့ကြတယ်ကျွန်တော်တို့စတုဒ္ဒတန်းအောင်းနေ့နေ့မှာမူလာတန်းချောင်းအဆင့်မှာအလေတန်းချောင်းအဆင့်ကိုတိုးမြင့်ခြင်းခံလိုက်ရတယ်ကျွန်တော်တို့တွေငားထဲမှဒီရှစ်တန်းအထိပြွန်နစာမြို့အထက်တန်းကိုမရောက်တော့ဘဲရောအလေတန်းချောင်းမှပဲဆက်ပြီးနေခဲ့ရတယ်ကျွန်တော်တို့အထက်မှတန်းကိုရောက်ခဲ့ကြပြီတောက်ချောင်နေညနေပိုင်းနောက်ဆုံးနှစ်ချိန်ကအောက်စာလေးချင်းဖို့ပေးထားတဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်ဒီမှာအောက်စာနီးပြစရာမရှိလို့အောက်စာဘယ်သူမှမလုပ်ရ။အားလက်ချင်းတို့ဖြစ်နေခဲ့တယ်။အဲ့ဒီအခါကျွန်တော်တို့ရှစ်တန်းចောင်းသားចောင်းသူတစုလေးဗက်ဆန်တမက်စီစုပြီးဆန်ဝဲတယ်ကြက်ဝဲတယ်ပဲဝဲတယ်ငရုတ်စီစားကြက်တုံအပြည့်အစုံနဲ့ပဲကလာဟင်စုပေါင်းချက်စားကြတယ်။ចောင်းစင်းသွားပြီးမှထမင်းကြက်တယ်။အဲ့ဒီအခါကျောင်းဆရာကြီးဆရာဦးတန်းကျော်ဆရာဦးချင်းအေးနဲ့အတူထမင်းစားပြီးမှပြန်ကြတယ်။ဒါကြောင့်အတန်းတိုင်းကျောင်းတိုင်းတငယ်ချင်းတွေရှိကြတယ်။ဒါပေမဲ့ကျွန်တော်တို့ရှစ်တန်းကျောင်းသားကျောင်းသူတငယ်ချင်းယောက်ျားလေးမိန်းကလေးတို့လက်ရည်တစ်ပြင်းနဲ့ဆိုရဲအပတ်စဉ်ပျော်ဝဲစားရမှာရရှိလာတဲ့ပေါင်းစည်းမှုတန်ရုံးစဉ်ကြောင့်အမြဲစီယုံခင်မင်ခဲ့ကြတယ်။ကျောင်းဆရာမကြီးဆိုရင်ကျောင်းအမျိုးမျိုးမြို့ရွာမျိုးစုံကျောင်းအဖြစ်ပြောင်းရွှေ့တာဝန်ထမ်းဆောင်နေရပေမဲ့ကျွန်တော်တို့တငယ်ချင်းတစုဆီယမာကြီးမိသားစုနဲ့ယနေ့တိုင်အခင်မပြတ်အဝင်အထွက်အသွားလာမပြတ်ရှိခဲ့ပါတယ်။အဲ့ဒီလိုမင်းမပြတ်တန်ရုံးစင်မပြတ်ခင်တွေ့ခဲ့ကြတဲ့အဖြူခံတန်ရုံးစင်တွေကြောင့်ပါကျွန်တော်တို့လေးငါးယောက်ကတော့စွန်းစံတဲ့ကြက်ချီတုံးလေးတွေလို့ပြောရမယ်ထင်တယ်။အကျောင်းကဒီလိုဗျာအလဲလန်းအောင်ပြီးအထက်တန်းကျောင်းသားတွေအစဉ်ကိုရောက်တဲ့အချိန်ဖြစ်တယ်เจ้ามาအိမ်ပြန်ရောက်ရင်ရေချိုထမင်းစားပြရနဲ့စားမလို့သေးပဲလူငယ်တဘာဝကျွန်တော်ကြောက်ကြီးမျိုးလွင်တောင်းမြင့်သိန်းစော်မြင့်ဦးတို့တစုညာ6နိုင်ကြော်ပြီးဆိုရင်တဲ့အိမ်အိမ်မှာစုံပြီးစကားဝိုင်းဖွဲ့ကြတယ်တခါတည်းဖျားကြီးเจ้าချမ်းတောင်ရိုးပေါ်ဖျက်ဆောက်ထားတဲ့တရားလက်ရောပေါ်ထိုင်ပြီးတခုခုလို့ဖို့တိုင်ပင်တက်ကြတယ်ကျွန်တော်တို့အုပ်စုဟာအဲ့ဒီအချိန်အဲ့ဒီကာလမှာအချစ်ကိုဘယ်သူမှစိတ်မဝင်စားကျွန်တော်တို့အုပ်စုဘသူမှရည်စားမရှိရည်စားထားဖို့လည်းစိတ်မဝင်စားညာဘက်စုံချရင်လည်းအရက်တော့ဖို့လည်းမတိုင်မီမိဒါပေမဲ့ကျွန်တော်တို့အားလုံးတက်ညီလက်ညီစိတ်ဝင်စားလုပ်တဲ့တဲ့အချင်းကလေးတစ်ခုကတော့ရှိရဲ့အဲ့ဒီအချင်းဆိုးကတော့အုံဒီခိုးပြီးအုံကြီးအဖြိုသဘာတောက်တဲ့တဲ့အချင်းဆိုးတာဖြစ်တယ်လူစုမရင်ဘယ်ချင်မှာတော့အုံကြီးတောက်ကောင်းနဲ့အုံဒီခိုင်တွေ့ထားတယ်တော့ခူးကြမယ်အဲ့ဒီလိုတယောက်ကအချင်းပေးလိုက်တာနဲ့မကြခင်အဲ့ဒီနေရာကိုရောက်သွားပြီးရောက်အောင်ခူးကြတယ်။စီးဝါးဖြစ်လည်းမခူးဘူး။တုံးလေးလုံးခူးပြီးအုံးရီတောက်ရရင်ကျေနေပြီ။အဲ့ဒီအချင်းကတော့ပျော်စရာတစ်ခုလိုသာသဘောထားပြီးကျွန်တော်တို့မကြီးမငယ်အုပ်စုညာစဉ်တအေအင်ကခြံထဲဝင်ပြီးအုံးဒီခိုးခူးစမြေပါ။ရွာတွေကလူတော်တော်များများကလည်းကျွန်တော်တို့အုပ်စုမဲ့တည်တယ်။စီးဝါးဖြစ်အောင်မခူးခြင်းအခြားကြက်ငဲ့ပစ္စည်းတစ်ခုမှမယူတတ်တာကြောင့်အပြည့်တင်စကားပြောကြပြီးမဲ့ပြေတနာတော့မရှာဘူးဗျလက်ဘူးလက်ချက်မမိသေးလို့လေဖြစ်မယ်ထင်ပါတယ်ဗျကြံကမခိုးဘူးဆိုပေမဲ့အပေါင်းအသင်းကောင်းလို့အရာချောင်တာကြောင့်တခါသောမိုးရင်အချိန်မှာပဲဘဲလေးကောင်ကိုမမက်ရရတခါခိုးပြီးဟင်းချက်စားဘူးလေဗျခိုးလို့တကယ်လွယ်ခဲ့ပါတယ်ခိုးမယ်ဆိုရင်အကောင်နဲ့ဆယ်30ပြင်ခိုးလို့ရတယ်အဲ့ဒါလို့ကျွန်တော်တို့အုပ်စုကစားဖို့သာခိုးနေခြင်းဖြစ်တယ်ကျွန်တော်တို့ဘဲခိုးပုံကဒီလိုဗျမိုးရင်းကလာဝါဆူဝါကောင်းဆိုရဲစာအတိုင်းမောင်ချိုတို့ဖျားကြီးကွက်တက်တခုလုံးရေတုံးနဲ့ပြည့်နေရယ်လာသက်ရှိရဲ့ဥပုံနေကျွန်တော်တို့ကြောင်းပိတ်တာမို့မောင်ချိုတို့အိမ်ကိုကျွန်တော်နဲ့မျိုးတွင်တောင်းမြင့်တို့ငားများဖို့ရောက်လာခဲ့ကြတယ်ကျော်ကြီးဟေးကျော်ကြီးရှိလားကွာအေးရှိတယ်ဒီလောက်မိုးကောင်းလေဟာအိမ်မမနေပဲဘာလျှောက်လုံးနေရလဲကွာအိမ်မနေရတာပြင်းတာနဲ့မျိုးလင်းကိုဝင်းခုံပြီးမင်းစီလာ။လဲမှာတောင်းမြင့်နဲ့တွေ့လို့သူလဲပါလာတာကွာ။လာဟီ
ငါကူပဲထမင်းစားပြီးရဲ့အိမ်မှာဘာမှမရှိတော့ဘူးကွာစားချင်တော့ချင်လို့ရှောက်သွားနေရလို့များထင်လားမသိပါဘူးကွာငါလည်းစားပြီပါပြီကွာတော့တော့အိမ်ထဲဝင်လာကြတယ်ဦးလေးနဲ့အတော်ဥပုပ်သွားဆောင်နေမို့လားအိမ်မှာလူကြီးတွေမရှိဘူးချင်လို့ငါမများမလားဆိုပြီးလာခဲ့တာကွာကျော်ကြီးတို့အိမ်ကခြေတက်ရှိအိမ်ဖြစ်တယ်အခုလိုမိုးကောင်းတဲ့အချိန်ရေကအိမ်အောက်မှာဒူကောင်ပေါင်လောက်ခန့်ရှိတယ်မောင်ကျော်တို့တစ်ချက်လုံးတပ်ပင်တွေတောင်စုံဘက်ပင်တွေပိန်ပင်တွေနဲ့ပြည့်နေတယ်ရေမြုပ်နေရချောင်းအရက်တွေသာရေပေါ်ထိုးထွက်နေတယ်ကျွန်တော်တို့အုတ်ရှုမိုးရင်းချောင်းရင်မကြာခဏလာပြီးငားများကြတယ်ငားများပြီမဲ့တခါမှဟင်းစားပြည့်အောင်မရဝါသနာမပါလို့တနာ ਈ ပြည့်အောင်မထိုင်ဖြစ်ဒါပေမဲ့မောင်ချော်တို့အိမ်ကိုလာရင်ငားများဖို့ဆိုပြီးအချောင်းပြပြီးရောက်လာတဲ့တဲပြတော့ရောက်တာငားတိုင်များနေစဉ်မျိုးလုံးတွေကမောင်ချော်တို့ခြံထဲမှာရှိရဲ့ရေးပြင်းပေါ်မှာကူးခန့်နေတဲ့တချံချုံမဘဲအုပ်ကိုတွေ့လိုက်ရတယ်ဘဲအုပ်ကအကောင်450ရှိရဲ့ဗျသူတို့ဘဲချံနဲ့ဝင်းလာရင်စူညံနေတော့တာပဲဘဲအုပ်မြင်တော့ကျွန်တော်တို့အုံနောက်ထဲမကောင်းတဲ့အကြံတစ်ခုဝင်းလာတယ်ကောက်ကြီးငါတို့ဘဲပန်းပြီးဟင်းချက်စားရအောင်ဟာဘဲတွေစင်းဖန်လို့ကတော့ချက်ချင်းလူမိပြီးရုံးရောင်မှာဟုတ်ပိဖြစ်နေမဲကွာဘသူမှမသိအောင်ခိုးမှာဘောကွာမင်းရင်ဒီလောက်စူညောင်းအော်ရဲဘဲတွေအတန်မထွက်အောင်ခိုးနိုင်လို့လားရောင်းအောင်ခိုးမယ်အတန်လုံးဝမထွက်စီအောင်မင်းကခြံရှင်းဆိုတော့မင်းခြံနဲ့ဝင်းနေတဲ့ဘဲတွေကိုခြံနဲ့ကမောင်းထိုးတယ်လို့ရည်ရဲစင်ပြီးဘဲတွေမောင်းရမယ်မျိုးရင်းကသဘောပေါက်သွားတယ်အေးဟုတ်တယ်ငါတို့ရောင်းအောင်ဖမ်းမယ်ဘဲဖမ်းလို့ရရင်ဘဲမှာချက်စားမှာလဲအကြောင်းမဟုတ်ဘူးကွာရိုးလေးပိုင်းကမောင်မောင်တို့အိမ်သွားပြီးချက်စားကြမယ်ကဲဓာပြေမင်းတို့ဖမ်းမယ်ဆိုလဲဖမ်းကွာငါနဲ့မျိုးလင်ကမင်းဘဲတွေမောင်းထုံမယ်နောက်ဖက်ခြေဆက်ကိုအရင်သွောင်းနေမယ်ငါနဲ့မျိုးလင်တောင်စုံဘက်ပင်တွေပိန်းပင်တွေချမှာနှာခေါင်းပုံရုံဖော်ပြီးရေထဲမှာထိုင်နေမယ်ငါတို့ရှိရဲ့ဘက်ကမင်းဘဲတွေမောင်းလာခဲ့ကျွန်တော်နဲ့မျိုးလင်လည်းရေထဲဆင်းပြီးခြံတော့မှာဒူးတောက်ပြီးထိုင်နေကြတယ်တောင်စုံဘက်မှာပိန်းရွက်တွေချောင်းကျွန်တော်တို့ရေထဲမှာရှိနေရကိုဘဲအုပ်ကြီးမတိပါကြော်ကြီးကခြံဆက်အပေါက်မှာဘဲအုပ်ကိုမောင်းထုတ်လာတယ်ဘဲအုပ်ကကျွန်တော်တို့ထိုင်းရဲ့ဘက်ကိုအုပ်လိုက်တိုးဝင်လာတယ်ကျွန်တော်လည်းရေအောက်မှာလက်နဲ့ဖက်နဲ့ဘဲချီတွေကိုဖမ်းဆွဲပြီးရေထဲနှစ်ထားလိုက်တယ်အသက်မထွက်ဘဲဘဲနှကောင်ရေအောက်မှာရှင်နေပြီးမကြခင်အသက်ပြောက်သွားတယ်ဗျာမျိုးလေးလည်းကျွန်တော်နီးတူနှကောင်ဖမ်းမိတယ်ဖမ်းမိထားတဲ့ဘဲနှကောင်စီကိုရေထဲမှာပဲလက်ကိုအပေါက်ကိုမဖော်ဘဲအင်ကိုဆွဲယူလာခဲ့တယ်အဲ့ဒီနောက်ရေကပြင်းမှနေပြီးအိမ်ဘောကိုတက်လာခဲ့ကြတယ်မောင်ကျော်ရဲ့ပစိုးတွေကိုယူပြီးဝေးလိုက်ပြီးလွယ်အိမ်နှလုံးအထင်မှာဘဲနှကောင်စီခွဲထည့်ပြီးအိမ်တကားပိတ်ပြီးရိုးလေးပိုင်းမောင်မောင်တို့အိမ်ကိုတက်ခဲ့ကြတယ်အဲ့ဒီလိုအရာလွယ်သာဘဲကိုခိုးယူစားတော့ခဲ့ကြပြီမယ်လေနောက်ပိုင်းတစ်ခါမှဖမ်းယူစားတော့ခြင်းမပြုကြတော့အဲ့ဒီတစ်ချိန်တည်းသာဟင်းစားအတွက်ခိုးယူဘူးကြပါတယ်အေးအုံးဒီကတော့ရာစွင့်တေးအောင်ခိုးဘူးတယ်ဗျအုံးဒီအရေးတော့ဘူးမကြကနာခိုးယူကြပြီမဲ့ရာစွင်တင်နဲ့ခိုးယူခြင်းကတော့ရွာလေပိုင်းကခြံတစ်ခြံမှခိုးယူတော့ကဖြစ်တယ်အဲ့ဒီခြံကအနံပေ60ကျော်အလျားကပေဒီယာကျော်ခြံလေးမှာအိမ်ကတကားရီပေဒီယာအင်ရှင်တွေလေတော့ကိုကိုင်းဆိုင်ဖို့ပြောင်းကြတယ်အိမ်ရဲ့အရှိ15ပြီခန့်အကွာမှာအုံးပင်ကတပင်းနဲ့စိုက်ထားတယ်အုံးဒီခိုင်ကလည်းအခိုင်လိုက်အပြုတ်လိုက်အရှင်းလိုက်စုံချီရောအားလုံးရှိနေအပင်မင်းကပင်50မြောက်မြင့်မယ်ထင်တယ်ကျွန်တော်အုပ်စုလေခြံရှင်မရှိလို့အခွင့်အရေးသားနေအေးစီစီခူးယုံမယ်ဒါပေမဲ့ခက်တာကပင်50ချောခန့်မြင့်နေချင်းပါဘာခက်တာမှလို့လေကွာဒီကောင်းအိမ်အောင်မှာနန်းလူချိုးကြီးရှိရပဲနန်းလူချိုးနဲ့အုံးခံကိုချီပြီးချတာဘောကွာဘယ်သူတက်မှာလဲငါတော့မတက်ရဲဘူးနော်မြူးကတောင်းမြေကိုတက်ခိုင်းနေတောင်းမြင်မင်းတက်နိုင်ငါတို့အောက်ကစောင့်ယူမေကွာရပါရဲ့ဒီကောင်ကအမင်းကတော့ထမင်းစားရေတော့ပဲဒါနဲ့ပဲညာ9နိုင်ထိုးတာနဲ့ကျွန်တော်လူစုလူမရှိရဲ့ခြံထဲကိုရောက်လာကြတယ်ကျွန်တော်အုပ်စုမှာဓာတ်တချောင်းကျိုးတခွေပါလာတယ်မကြခင်မှာပဲတောင်းမြင်အုံးမြင်ပေါ်တက်သွားတယ်တောင်းမြင်အုံးမြင်အတော်အတက်ကျွမ်းလာတယ်ခဏအချိန်မေအုံးမြင်ပေါ်ရောက်သွားတယ်အရေးတော့ရနိုင်မဲ့အုံးခံကိုရွှေ့ပြီးနန်းလုံးချိုးနဲ့ခံအောင်ခြေလိုက်တယ်အဲ့ဒီနောက်ဓာတ်နဲ့ကြိတ်ပြီးအ
翁的看我立比奥古恰来人。就那路走啊翁明妈妈翁看我九米恰比吧啊连有比啊便文件嘛写比啊包括摩羯你家的。摩羯给我写借了一些零用的啊便我免你要玩的。偷心妈妈啊便不嘛黑狗的啊面上上。啊不嘛路的面上翁说啊等级啊啊便切一嘛加了压的。就那路朋友们见他比没翁看几个啊朋友们啊便切一个翁跟你加了的。就那欧说的路加了嘛后翁的看加了啊第一家地嘛你这样轮车多了翁的修高于加比前面个别车比帮你来加的。翁看表加的啊等下你把爱出嘛证明呢路都要要了比证明呢来投机加的。翁的苦苦了呗翁的苦了讲的对了啦。先别要我挂路的要个翁没把证明呢投机呢。你要加了翁的也乖乖乖。他苦的光搞不到好挂。不懂我们去路看他加了路的要个翁看过水有大比前年嘛吃大的。艾迪卡帮你见到路欧米奥古变了给家的。当面的欧米报告变心了的。我们这边的奥古透露要的敌人的贵宾帮你了过。不如别比欧卡表家也来过。跟我路我路奥古讲你们对了。我看我长得厉害其他人难道就把我看你的厘米多来过。表家的嘛我来对了路懒得提比来着。跟我路没对我们那里人还多来过。就那种我要欧弟里人我拜比变了开。一要着这楼那高马比见到楼个贵比一日帮我来着吧。哎这楼啊特别的你的欧弟我哭啥给家的楼。他哭到钱嘛有人跳无数毛一马随他的那欧弟我心马就比欧也快到钱啊的表姐骗不了呗楼弟先生啊苏肯提给啊的。表姐的有人跳小人嘛该的过雷亚丁的塞布应该给比表达的无数毛都给谁都应该问比那欧弟我修比快个欧弟我到来钱。哎这路欧弟快比欧弟到钱我不都没提不路有人没有他的。他们没都快上比东亚比没家。还搞嘞哭啥是要小的话我哎哎对欧弟过嘛哭啥要拉过。没有欧叔了我想到大家人别的那接着没没有我是来比找没嘛了找没不了。一些道比小孩变了的无数毛个我记不能恶心你的。因为那个我有一面了比的过。没有翁的快杀了的我得变成比我有一面比的。这个爱哦有人翁的快杀了东亚一天因为那个来过那天因为那个一面多比来的。我告诉你你了你了我好我表白皮皮谁我白皮皮谁鬼也没洗无数了你那种慢的路白皮啊有人把我们皮皮了有人没个爱的人家皮无数毛人家拉皮把三的车这么高个皮大哥一片没有过找没压到人大的没告诉你把高毛加油开皮没了有人都这七楼都等一下欧洲阿妈咪死的吧？卢叔妹妹，翁弟陪妈追来送三面。听说啊，今朝路都抢完了那钱，自家杀了嘞。陪妈多少钱不咯？装备啊，没点那钱的嘛，完不咯？翁家年龄哩，三位生阿位老白瓜，阿顾多顾家么啦？哈，没点那钱对他啊，连阿那边死的还瓜，多加所有钱你妈别瓜。哎哩，没点那路没打算的是咯？该死你了我都没多过。对了别家里对也是来了没家里过。现在就能多过家没。对了是你等一下的钱也那不嘛来人找死的。找没钱啊找你那钱撇的。找点了呢都没给没收嘛去找谁那个这钱啊找谁要呢。就那我没了钱嘛来人去没给没收了的呢没见了没在嘛哪边呢谁边呢某苗总会杀你家，见到路，来人小偷，表姐没电了，路表姐过往训练，一张家嘞，家给到你妈呗，没电了也没关系，过龙多给嘞，没电了嘞，一张家边好，江西没有了呗，钱财钱老古大老掉嘞，没电了路没打算嘛，
ngan ni atwin ta yauk cha li tong yauk sha la de atay kan ga de law da pa me tin ne mae tin la ti yauk amyo thami yoga ne atat 40 chong ma bwa da ba ko pyaung twa khe do de loka le ma ta tong yauk ne chan ji da ko aung shwi chan khe ba de do tin la ti song twa bi me le ma chom lo be 6 lan de ko lo ma cha ya a khu teing so ga do tin la lo chan ma wan me lo ong thi ko twa khu cha ma lo de chnou lo chan ga ဒေါ်တင်လာတို့ရဲ့တောင်ဘက်နဲ့တုံးချင်အကွာမှာရှိတယ်။တင်းစုံနဲ့မြေဦးတို့ချင်ကကြောင်းရှိမှရိုးတာချားတယ်။ညာရှင်းနိုင်ချောင်းနဲ့ဒေါ်တင်လာချင်ရှိကိုကျွန်တော်တို့ရောက်ခဲ့။ချင်ကြီးကအနှံ့ပေတရာအလျာပေနီယာခန့်ရှိတဲ့ချင်ကြီးဖြစ်တယ်။ချင်တွေအပင်ကြီးတွေညံ့ညံ့ဆဆမရှိ။ဘန်းပင်တွေရာသီအလိုက်စိုက်ထားတဲ့ဆက်လက်ရွက်မုံလာမုံညင်းဂေါ်ပြီးချင်မုံတို့ကိုမြောင်းပေါင်တွေနဲ့စိုက်ပျိုးထားတယ်။ချန်လေးမှာခြေတက်ရှိအိမ်ကြီးကထီထီကြီးရှိနေပါတယ်အပင်တွေမနှင်းမိအောင်ကြည်နေတဲ့အုံးရီအထွတ်အနီးမှာရှိတဲ့ဝမ်မလို့အုံးပင်ကိုရောက်ခဲ့တယ်ဝမ်မလို့အုံးမျိုးကစာသီးစာမှာလူတီရက်ခဲ့အမင်းလုံးမှာစပြီးတီးတယ်တနေ့ပြီးတနေ့အုံးပင်ကကြီးလာမှုအခုအသီးကမြီးမှဆယ်ဝီချိုချိုခန့်မှာရှိနေပြီတင်းစောကအုံးမျိုးပေါ်တက်သွားတယ်ကျွန်တော်အုပ်စုကခက်လန်းလန်းကအချိန်ကြီးကြည်နေကြတယ်ကျွန်တော်တို့ကိုအကာအကွယ်ပေးထားတာကဘန်းယုံတစ်ခုဖြစ်တယ်။တင်းစောအဖေမကအုံးဒီခုပြီးမှအောက်ကသွားယူကြမယ်။ကျွန်တော်လည်းတင်းစောရဲ့အုံးဒီခါဖြတ်နေရကိုလမ်းကြည့်နေကြတယ်။ဟောဖြတ်ပြီးပြီ။တောင်းမြင်သွားယူမြင်းဦးလိုက်သွား။ကျွန်တော်အုပ်စုဘန်းယုံအနီးမှာထွက်ပြီးအုံးခိုင်သွားယူဖို့ခြေလန်းစားလိုက်စင်မှာကျွန်တော်အားလုံးဂိုင်းသူမြင်လိုက်ရတာကအုံးမြင်အောက်ကအုံးခိုင်ကိုလမ်းယူနေတဲ့သူကအုံးမြင်အောက်ကလက်ကဲနေသူဟာကျွန်တော်တို့ကိုမကြည့်ဘေးဒါအနေထားနဲ့အုံးဒီခိုင်ကိုလမ်းတောင်းနေတယ်မင်းတို့တွေ့လားအေးတွေ့တယ်ကွာငါတို့ကိုတွေ့သွားလားမသိဘူးငါတို့ချန်ပီယံထွက်တော့မယ်ကွာဟာတင်းစော်တယောက်တည်းထားခဲ့တော့မလို့လားကွာကျွန်တော်ကတက်တီခဲကြောက်တူးကတုံနေပြီငါတို့မနေရဘူးကွာချန်ပီယံထွက်တော့မယ်ဟုတ်တယ်ချန်ပီယံရောက်မှအခြေအနေကြီးကြမယ်ကျွန်တော်လေးရောက်ချန်ပီယံကိုပြင်းလာကြတယ်မျိုးရင်းနဲ့တောင်းမင်းကမြင်ဦးတို့ channel ကိုပြေးဝင်သွားတယ်။ကျွန်တော်နဲ့မြင်ဦးလည်းအခြေအနေမကောင်းရင်သူတို့ channel ပြေးဝင်မယ်လို့ဆုံးဖြတ်ထားတယ်။တင်းစော်အခြေအနေကိုကြည့်နေမိတယ်။အဲ့ဒီအချိန်အုံးမင်းမရောက်နေတဲ့တင်းစော်လည်းအုံးမင်းအောက်မှာရက်ပြီးအုံးကြီးခိုင်လန့်တောင်းနေရဲ့ဒေါ်တင်လောက်ကိုမြင်းနေရတယ်။ဒူးတွေတဆက်ဆက်တုံးနေတယ်။အော်လည်းမအော်ရဲ့အပင်အောက်မှာရက်နေရဲ့ဒေါ်တင်လောက်ကကြောက်စရာအတွင်ဖန်ဆင်းမပြလို့တော့တော်ပါသေးတယ်။တင်းစော်မှာအုံးမင်းပေါ်မှာအောက်ကိုခုံချဖို့စဉ်းစားမိလိုက်တော့လေဒေါ်တင်လာလက်ကလွတ်ဖို့မလွယ်မန်းသေးတယ်။ကြောက်ပါပြီ။ကျွန်တော်ကိုလွတ်ပေးပါ။နောက်ကိုလာမခူးတော့ပါဘူးဗျာ။တင်းစော်ကငိုးတယ်မကြီးနဲ့အုံးမင်းပေါ်ကအော်နေတယ်။ကဲမကြောက်ပါနဲ့ဖြည်းဖြည်းစင်။တင်းစော်လည်းအောက်ကစင်းခိုင်းတဲ့အထင်ကြောင့်ကြာကြာမစဉ်းစားတော့ပဲအုံးမင်းပေါ်ကမျက်လုံးစုံပြီးရှော့တိုက်စင်းလိုက်တယ်။ဖြည်းဖြည်းစင်ဖြည်းဖြည်းစင်ဒေါ်လာတင်ပြည်ပြည်စင်းဆိုရယ်စကားတန်ကိုအတိုင်းသာကြားနေရတယ်ရောတိုက်ဆင်းလိုက်တာကြောင့်ဗိုက်ရီပြင်းလုံးပူသွားတယ်လို့လမ်းမောင်းတစ်ဖက်နဲ့ပေါင်းတစ်ဖက်လုံးစုပ်ပြတ်တက်သွားတယ်စကားပြေခဲအမြင့်ရှိတယ်အုံးမေကိုထမင်းစားရေတော့တက်နေတဲ့တင်းစော်တရေကိုကြောက်ပြီးရောတိုက်ဆင်းလိုက်တဲ့အတွက်အရေးကူနေစုပ်ပြတ်တက်သွားတဲ့တန်ကိုတပတ်လောက်ခံလိုက်ရတယ်အုံးမေအောက်မှာအုံးခိုင်နေအတူဒေါ်တင်လာရှက်ပြီးကြံရင်ခဲ့တယ်အဲ့ဒီနောက်တော့ကျွန်တော်တို့ငွေချင်းတစုတော်တင်လာအုံးပင်ကျွန်တော်တို့နောက်ဆုံးတက်ချင်းပဲဖြစ်တယ်လူစုမိတာဘယ်တော့အခါမှအုံးဒီစားဖို့မတိုင်မင်ကြတော့ဖြည်းဖြည်းစင်ဖြည်းဖြည်းစင်ဆိုရဲဒေါ်တင်လာအထံကတင်းစော်နာမှာဘယ်တော့အခါမှမထွက်နိုင်တဲ့ဆုံးမစကားများဖြစ်နေခဲ့မလားဟုတ်ကဲ့ပါခင်ဗျာဆက်လန်းလေးကတော့ဒီလောက်ပါပဲနားဆင်ပြီးကြပြည်သူများအားလုံးကိုလည်းအထူးကျေးဇူး